Amateur blog မှာကြိုဆိုပါတယ်ဒီနေ့မှာတော့ recording လောက်တဲ့လူတွေအတန်ဖန်းယူတဲ့နေရာမှာကိုယ့်ရဲ့အတန်မှာဒီလေတံလိုမျိုး noise တွေပါနေတာမျိုးပြီးရင်အတန်ကအရန်တိုးနေတာမျိုးတွေမဖြစ်စေဖို့အတွက် Audacity software လေးကိုသုံးပြီးတော့အတန် quality ကောင်းကောင်းလေး export လုပ်တဲ့နေရာကိုမျှဝေပေးပါမှာဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ကွန်ပျူတာထဲမှာကျွန်တော်တို့ဒီ Audacity ဆိုတဲ့ဒီ software လေးမရှိသေးဘူးဆိုရင်ကျွန်တော်တို့ဒီ video လေးရဲ့နောက်ပိုင်းမှာဒီ Google ကနေရှာပြီးတော့ download install လုပ်တဲ့နည်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ဒီ Audacity software လေးကိုသွားလိုက်မယ်။သွားပြီးတော့ဒီမှာပထမဆုံးကျွန်တော်တို့ setup လုပ်ရမှာတော့ audio setup ဆိုတာလေးရှိရယ်။အဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့ recording device ကိုရွေးချယ်ပေးရမှာဖြစ်တယ်ကျွန်တော်ဒီမှာ recording device ကိုသွားပြီးတော့အခုကိုက USB microphone သုံးထားတယ်ဆိုရင်ဒီ microphone USB ဆိုတာလေးကိုရွေးပေးရမှာဖြစ်တယ်တခြားဟာတွေရွေးထားတယ်ဆိုရင်ကိုက mic ကအတန်ကိုရမှာမဟုတ်ဘဲနဲ့တခြားrecording ဘက်ကနေအတန်လေးပါတာမျိုးတွေရှိမယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာတော့ microphone USB ကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာကိုယ့်ရဲ့ဒီ mic ရဲ့အတန် volume ကိုလည်းဒီမှာချိန်လို့ရတယ်အဲ့တော့အခုပြောနေတဲ့ကောင်လေးကိုကြည့်ကျင်နေဆိုရင်ဒီမှာ step monitor ဆိုတာကိုနှိပ်ပြီးတော့ခုကိုယ့်ရဲ့အတန် level ကိုဒီမှာကြည့်လို့ရတယ်အဲ့တော့ဒီမှာဒီ volume clock လေးကိုတုံပြီးတော့ကိုယ်ကြိုက်သလို adjust လုပ်လို့ရတယ်အဲ့တော့ကိုယ့်ရဲ့ပတ်ဝန်းကျင်အရန်စုညာနာမျိုးဆိုရင်တော့ဒီ mic ရဲ့ gain ကို short တဲ့အနေနဲ့ recording level ကို short ပြီးတော့ record လုပ်ဖို့လိုပါတယ်အဲ့တော့ဒါကတော့ကိုယ့်အခြေအနေပေါ်မူတည်ပြီးတော့ဒီမှာကြိုက်သလို adjust လုပ်လို့ရပါတယ်โอเคကျွန်တော်တို့အတန်စဖန်းတော့မယ်ဆိုရင်တော့ဒီမှာ record ဆိုရဲအနီအောင် cloud လေးရှိတယ်ရက်မယ်ဆိုရင်ဒီမှာ stop stop ဆိုရဲ cloud လေးရှိရယ်ခဏရက်ထားခြင်းနဲ့ဆိုရင်ဒီမှာ park ဆိုရဲ cloud လေးရှိမယ်โอเคအဲ့တော့ကျွန်တော်ဒီမှာအတန်နမူနာဖြစ်အတန်ဖိုင်လေးတခုကို record လုပ်ရမယ်ပြီးရင်အဲ့ထဲမှာပါတဲ့ noise တွေကိုကျွန်တော်ဘယ်လိုဖယ်ရှားမလဲဆိုတာလေးကိုပြပေးပါမယ်ဆိုတော့ကျွန်တော်ဒီမှာ record လုပ်လိုက်ပါမယ်မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ Audacity သုံးပြီးတော့မှအတန် quality ကောင်းကောင်း file တစ်ခုကိုဘယ်လိုလုပ်ရလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာကိုအတန် file လေးကို record လုပ်လိုက်ပြီလုပ်ပြီးသွားပြီဆိုရင်ဒီကောင်လေးကိုကျွန်တော်တို့အတန်လေးတွေကိုချဲ့ဖို့ရအတွက်အတန်ကျဲလာစေဖို့အတွက် select all control ရဲ့ A ရဲ့နေပြီးတော့ select all လောက်ထားလိုက်ပါပြီးရင်ဒီမှာ effect ထဲကိုသွားမယ်ဒီမှာ volume and compression ဆိုတာရှိရဲ့အဲ့ဒီမှာ amplify ဆိုတာလေးကိုယူပေးလိုက်ပါပြီးရင် okay apply ပေါ့ဒါဆိုရင်ဒီမှာကိုယ့်ရဲ့အတန် line တွေဒီမှာတွေ့ရလိုက်မယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော် noise တွေအများကြီးတွေ့ရတယ်ဒါကတော့ကိုဒီ line အမြင့်နေရာတော့ဒါကိုစကားပြောထားတဲ့အတန်တွေဒီကြားထဲမှာရှိတဲ့ဒီကောင်လေးတွေကဒါ noise တွေပေါ့ကျွန်တော်တို့ဒီ share ဆိုတဲ့လေတံလိုမျိုးတွေပေါ့နော်ဆိုတော့အဲ့အရာတွေကိုကျွန်တော်တို့ဘယ်လိုရှင်းမလဲပေါ့ဆိုတော့ okay ဒီအပိုင်းလေးကိုကျွန်တော်နမူနာ play ကြည့်ပါမယ်မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ Audacity သုံးပြီးတော့မှအတန် quality ကောင်းကောင်း file တစ်ခုကိုဘယ်လိုလုပ်ရလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာလေတံတွေshare ဆိုပြီးတော့ပါနေတာမျိုးတွေဖြစ်တယ်အဲ့တော့ကိုယ့်ရဲ့ဒီ video file ကြည့်တဲ့လူတွေကဒီလိုမျိုးအတန်ကစုညံနေတာမျိုးဆိုရင်ဒါတို့အတွက်အဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုရှင်းမယ်ဘယ်လိုရှင်းရမလဲဆိုရင်အဲ့တော့ recording စလုပ်တဲ့အချိန်မှာကျွန်တော်တို့ကဒီ3စက္ကန့်လောက်ကိုဘာမှမပြောဘဲနဲ့ဒီတိုင်းလေးလွှတ်ထားလိုက်ပေါ့နော်ဒါဆိုရင်ဒီမှာ noise တွေသွားသူရှင်းနေလိုက်မယ်ပြီးတော့မှကျွန်တော်တို့ကဒီမှာပြောလိုက်ပေါ့နော်ဆိုတော့ဒီကောင်လေးကိုကျွန်တော်တို့ကအခုတိုင်းလေး select လုပ်လိုက်မယ်ဒီလေးဆွဲပြီးတော့ဒီနေရာလေးဒီ noise တွေကိုဖယ်ချင်တာဖြစ်တော့ကျွန်တော်တို့ကဒီလိုလေး select ပေးလိုက်မယ်ပြီးရင်ဒီ effect ထဲကိုသွားမယ်ဒီမှာကျွန်တော်တို့ noise remover and repair ဆိုတာရှိရဲ့အဲ့ထဲကနေ noise reduction ကိုသွားပါ reduction ကိုသွားပြီးတော့ဒီမှာ get noise profile ဆိုတာလေးနေလိုက်ပါ okay ဒါကျွန်တော်တို့ကိုဖယ်ချင်တဲ့ noise တွေကိုဒါကျွန်တော်တို့တစ်ချက် get ယူလိုက်တာပေါ့နော်ပြီးရင် control a ကိုနှိပ်ပြီးတော့ select ပြန်လုပ်ပါပြီးရင်အဲ့ဒီ effect noise remover တွေကိုသွား noise reduction နဲ့ပြန်ဝင်ပါပြီးသွားရင်တော့ဒီမှာဒါတွေဘာမှပြင်စရာမလိုတော့ဘူး okay နှိပ်ပေးလိုက်ပါဒါဆိုရင်ခဏနေရကျွန်တော်တို့ဒီ get noise profile လောက်ထားတဲ့ကောင်းတွေကိုဒီမှာသူကခုဆိုရင် noise တွေကိုရှင်းပေးသွားတာတွေ့ရလိမ့်မယ်
မှာမရှိတော့ဘူးပေါ့နော်ပြီးရင်ဒီကြားထဲမှာလေးတွေရှိနေသေးတယ်အဲ့တော့ဒီကောင်လေးတွေကိုကျွန်တော်တို့ကဒီမှာ zoom ချက်ကြည့်လို့လည်းရတယ်ဒီမှာ zoom ချက်လို့ရတယ်ဒီမှာပြန်ချုံလို့ရတယ်ပေါ့နော်အဲ့တော့ဒီ zoom လေးတွေကတော့ကိုလိုအပ်သလိုတောင်းလို့ရတယ်ဆိုတော့ကျွန်တော်တို့ဒီမှာဒီကြားထဲကဒီ noise တွေကိုထပ်ပြီးတော့ရှင်းအောင်မယ်ဆိုတော့လေး select ပေးလိုက်မယ်ကိုယ်စမ်းဒီမှာ noise လေးတွေတွေ့နေရတယ်ဒီကောင်လေးကို select ပေးထားမယ်ပြီးရင် effect ထဲကိုသွားမယ် noise remover ကိုသွား noise reduction ကိုသွားလိုက်ပါပြီးရင်ဒီမှာအရင်ဆုံး get noise profile ဆိုတာလေးကိုတချင်နှိပ်ပါပြီးရင် control a ကိုနှိပ်ပါပြီးရင်အဲ့တိုင်းပြန်ဝင်ပါပြီးသွားပြီဆိုရင်ကျွန်တော်တို့ကပထမတစ်ချိန် get noise profile ယူထားပြီးသားဖြစ်တော့ထပ်နှိပ်စရာမလိုတော့ဘူးဒီမှာ okay နှိပ်ပေးလိုက်ပါ okay ဒါဆိုရင်ဒီမှာ noise တွေမရှိတော့ဘူးလုံးဝကိုတန်ကြီးပဲကြံခဲ့မယ်ပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ play ကြည့်လိုက်ပါမယ်မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ Audacity သုံးပြီးတော့မှဒါဆိုရင်ခဏနေရ share ဆိုတဲ့အားမျိုးမဟုတ်တော့ပဲねကိုရဲ့အတန်လေးပဲကြည်ကြည်လေးပဲရှားသွားမယ်ပေါ့နော်ဆိုတော့ဒီကောင်နေရတော့ဒါကျွန်တော်တို့မလိုအပ်တဲ့အပိုင်းတွေဆိုရင်ဒီလို select ပေးပြီးတော့ကျွန်တော်တို့ပြန်ဖြတ်လို့ရတယ်ဒီမှာ select ပေးလိုက်မယ်ပြီးရင် keyboard မှာရှိတဲ့ delete key ကိုနှိပ်လိုက်မယ်အဲ့ဒီကြားတဲ့ကဒီကိုပြောထားတဲ့လေတံပြတ်သွားတာမျိုးတွေကိုကျွန်တော်ဒီမှာအတန်တွေကိုပြန်ပြီးတော့ delete လုပ်ပြလိုက်လို့ရတယ်ကြားတဲ့ကမလိုတဲ့အားတွေပေါ့နော်ဆိုတော့ဒီမှာတော့ဒါကျွန်တော်တို့ပြောထားတဲ့ကိုရဲ့အတန်ကမလိုအပ်တဲ့အပိုင်းတွေကိုအခုတိုင်းရှင်းလို့ရတယ်နောက်တစ်ခုကအတန်ကို amplify လုပ်လို့ရတယ်အတန်ချဲလိုက်တာပေါ့နော်ပြီးရင် noise တွေကိုရှင်းပေးလိုက်မယ်ဒါဆိုရင်ကိုရဲ့အတန်လေးကအကောင်းကောင်းလေးဖြစ်သွားမယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ play ချင်ပါမင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေ okay နောက်တစ်ခုကကျွန်တော်တို့ဒီအားကိုထပ်ပြီးတော့ကိုက effect တွေထပ်ထည့်ခြင်းတွေလဲဆိုရင် select off ပေးထားမယ် effect ထဲကိုသွားလိုက်မယ်ဒီ volume and compression ထဲမှာပဲကျွန်တော်ဒီမှာ compressor ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်ဒီမှာဒီ threshold မှာပေါ့နော် minus 70 လောက်ကိုချိန်ယူလိုက်မယ်ကျွန်တော်တို့ဒီမှာ70လောက်ထားမယ်ပြီးရင် apply လုပ်လိုက်မယ်ပြီးရင်နောက်ထပ်ဒီမှာ effect ထဲမှာသွားပြီးတော့ normalize လုပ်ပေးလိုက်မယ်အတန်ကိုညီသွားအောင်ပေါ့နော်အတန်ညီလိုက်တဲ့တဘောပါ normal light လုပ်ပေးလိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ play ကြည့်ပါမယ်မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ Audacity သုံးပြီးတော့မှအတန် quality ကောင်းကောင်း file တခုကိုဘယ်လိုလုပ်ရလဲဆိုတာကို okay ဒါဆိုလို့ရှိရင်ကိုယ့်ရဲ့အတန်လေးကအဆင်ပြေပါပြီပြီးရင်ဒီကောင်လေးကိုကျွန်တော်တို့ MP3 file အဖြစ် export လုပ်ပါမယ်အဲ့ဒီပဲဒီမှာ file နဲ့ကိုသွားမယ် export ကိုနှိပ်လိုက်မယ်ပြီးရင် export ရဲ့ MP3 ဆိုတာကိုယူလိုက်ပါokay ဒါဆိုရင်ကိုယ့်ရဲ့ file လေးကိုဒီမှာကိုယ်ကြိုက်တဲ့နေရာမှာထားပြီးတော့ export လုပ်လို့ရတယ်ဒီမှာတော့ share ရလောက်အောင်ကျွန်တော် desktop ယူလိုက်မယ်ပြီးရင်ဒီ file name မှာ name တစ်ခုခုပေးလိုက်ပါမယ် Audacity ဆိုပြီးတော့ပေးလိုက်မယ်ပြီးရင် save လုပ်လိုက်မယ်ပြီးရင်ဒီကောင်လေးပြင်စရာမလိုဘူး okay နှိပ်ပေးလိုက်ပါ okay ဒါဆိုရင်အရင်မြန်ပါတယ်ဒါဆိုရင် desktop ပေါ်မှာအတန် file လေးလျှောက်သွားတာတွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့ desktop ပေါ်မှာဒီ Audacity ဆိုရက်ကိုယ့်ရဲ့ MP3 file ကြီးရောက်နေပြီ play ကြည့်လိုက်ပါမယ်မင်္ဂလာပါ MN Test Blog မှာကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ Audacity သုံးပြီးတော့မှ okay ဒါဆိုလို့ရှိရင်အတန် recording လုပ်နေတဲ့သူတွေအတွက်ဒီနောက်က noise တွေကို Audacity ကိုသုံးပြီးတော့ဘယ်လိုမျိုးရှင်းလို့ရမလဲအတန်တိုးနေတာတွေကိုဘယ်လိုမျိုးချက်ယူလို့ရမလဲဆိုတာလေးကိုပြောပြသွားတာဖြစ်ပါတယ်။ Okay ဒီတစ်ခါမှာတော့ကျွန်တော်တို့ဒီ Audacity software မရှိတဲ့သူတွေအတွက် Google ကနေဘယ်လိုရှာပြီးတော့ download လုပ်မလဲဆိုတာလေးကိုပြောပြပါမယ်။အဲ့တော့ကျွန်တော်ဒီမှာ Chrome browser ကိုသွားမယ်။ဒီမှာ Audacity လို့ရိုက်ထည့်လိုက်ပါ Audacity လို့ရိုက်ပြီးသွားရင်ကျွန်တော်တို့ဒီ Audacity save download ဆိုရဲ link လေးရှိပါမယ်။အဲ့ထဲကိုဝင်လိုက်ပါဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ Audacity ဆိုတဲ့ software လေးတွေ့ရပြီဒီဘက်မှာ free download ဆိုတာလေးရှိပါတယ်သူ့ကိုနှိပ်လိုက်ပါဒါကတော့ကြော်ညာလေးပါပိတ်လိုက်လို့ရတယ် okay ဒီရောက်ပြီဆိုရင်ထပ်ပြီးတော့ဒီမှာ free download for PC ဆိုတဲ့နေရာလေးကိုတစ်ချက်တန်းနှိပ်လိုက်ပါ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Audacity software လေး download နေတာကိုတွေ့ရပါမယ် download လုပ်ပြီးသွားပြီဆိုရင်တော့ double click လုပ်ပြီးတော့ install လုပ်ပြီးတော့အသုံးလို့ရှားသွားပါပြီokay ပါဒီနီလာလေးကတော့ Audacity သုံးပြီးတော့မှအတန် quality ကောင်းကောင်းလေးတွေ find ယူနိုင်စေဖို့အတွက်ပြုလုပ်လို့ရတဲ့နီလာလေးကိုမျှဝေပေးလိုက်တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်